စစ်တပ်ကအာဏာသိမ်းပြီးနောက်နှစ်နှစ်တာကာလအတွင်းမှာ KNU တပ်မတိုင်းလူလူမှတိုက်ပွဲတွေဖြစ်ပွားလာတဲ့အတွက်အခုလိုစစ်ဘေးရှောင်ဥယျာဉ်များလာတာဖြစ်တယ်လို့ KHRG ပြောရေးဆိုခွင့်ရှိသူစောနန္ဒာစုကပြောပါဗျာ။စစ်ဘေးရှောင်ဥယျာဉ်ကြီးပြောရကြတော့ဒါခမစီအကြီးကတော့၆သိန်းဦးမူကြီးလာတော့ကျွန်တော်ရောက်ခဲ့မှရတာပေါ့လေ။ပေတီယာပေတီကကအများဆုံးရှိလဲဆိုတာလဲဒါလဲကျွန်တော်လည်းလက်ရှိမှာပေါ့နော်ကျွန်တော်တတိပပပြောလို့မရဘူးပေါ့နော်။ဘာလို့လဲဆိုလို့ရှိရင်တမန်တိုင်းလူလူမှတော့ဟိုဟာစစ်ပရှောက်ကြီးရှိကြတယ်လေအထူးပြင်းများတာကျတော့ဒီတမန်၅တမန်၆တမန်၃နဲ့ဟိုဟာဗောနော်ဒီတမန်၁တွေကကျတော့ဟိုဟာအများများပြားတော့ရှိကြတာဗောလေခုနကခေါ်တဲ့တမန်တွေကကျတော့ဒါတခြားတမန်တွေထဲပို့ပြီးတော့မှပုံမှန်တာဟိုဟာစစ်ပစစ်တန်နေကျင်းနေကြတာဗောနော်လက်ရှိစစ်ရေးအခြေအနေတွေကြောင့်စစ်ရေးပဋိပက္ခတွေဖြစ်ပွားနေတဲ့KNU တက်မှာတစ်ခုချင်းစီလိုက်မှာရှိတဲ့စစ်ဘေးရှောင်ဥယျာဉ်ကိုတော့တိတိကျကျကောက်ယူနိုင်တာမရှိသေးဘူးလို့စောနန္ဒာစုကပြောပါတယ်။အချိန်ကြာလာပြီးလူဦးရေကလည်းတိုးများလာတဲ့အတွက်ထွက်ပြေးတင်းရှောင်နေရတဲ့စစ်ဘေးရှောင်တွေအတွက်အဖက်ဖက်ကအကူအညီတွေလိုအပ်နေစေဖြစ်ပြီးလူရှင်တွေအနေနဲ့စစ်ဘေးရှောင်တွေရဲ့စားတောက်နေထိုင်ရေးအတွက်ဆက်လက်ပြီးအကူအညီထောက်ပံ့ပေးဖို့ KHRG ကတောင်းဆိုပါတယ်။ထွက်ပြေးတင်းရှောင်နေရတဲ့ပြည်သူလူထုတွေ IDP တွေအတွက်ကြတော့လူသားချင်းစာနာထောက်ထားမှုတွေဆက်လက်ပြီးတော့မှလူအလျက်ရှိနေတယ်เนาะဟိုဟာဒီအတူတူပြည့်ဒီစာနာရိတ်ခါပေါ့လေအခြေခံအစာအတောက်တွေလိုအပ်တယ်အဲစီဝါတွေလိုအပ်တယ်အတူတူပြင်းဒီကလေးငယ်တွေအတွက်အမျိုးသမီးကုဝန်တွေအတွက်နောက်ဒီဆက်ကြီးရွယ်ဦးတွေအတွက်စီဝါတွေနောက်ဒီအဟာရတာရှိတဲ့အစားအစာတွေဒါတကတော့အဓိကဟိုဟာပေါ့နော်လိုအပ်တယ်ပေါ့နော်နိုင်ငံကတိုင်ဝမ်ဒီအနေနဲ့လည်းပဲဒီလူသားချင်းစာနာထောက်ထားမှုအကူအညီကိုဆက်လက်ပြီးတော့မှပတ်ဖို့အကူအညီပေးဖို့အတွက်ဒါတွေကဟိုဟာပေါ့နော်လိုအပ်လျက်ရှိနေတာပေါ့ဟုတ်စာနယ်ရိတ်ကစေဝါလိုအပ်မှုတွေရှိနေတဲ့အပြင်နေရာထိုင်ခင်းနဲ့အမောကတွေအတွက်လည်းလိုအပ်မှုတွေရှိနေတယ်လို့ပြောပါတယ်ဆရာနာသိမ်းပြီးနောက်နှစ်နှစ်တာကာလအတွင်းတိုက်ပွဲတွေကြောင့်ဒေသခံပြည်သူတွေဟာစစ်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပြီးနေထိုင်စားသောက်ရေးအတွက်အဖက်ဖက်ကအကူအညီတွေလိုအပ်နေပါတယ်။လိုအပ်နေတဲ့အကူအညီတွေကိုပြည်တွင်းပြည်ပလူရှင်တွေနဲ့နိုင်ငံတကာကအကူအညီတွေပေးဖို့စစ်ဘေးရှောင်ရေးလှုပ်ဆောင်သူတွေနဲ့ပြည်ခွင့်ရေးလှုပ်ရှားသူတွေကတောင်းဆိုထားကြပါတယ်။